Hello, my mingala bakamya, Myanmar TV YouTube channel ligane, chozo lai parikamya, praita ji, jano dine tensa bidwame, jangan ligaro, che praita ji mya, twa. Nimya pibare. ရောက်ရှိချေပြည်သက်မှာဘိုးဘိုးရုပ်ရှင်ထုတ်လို့ရေးကရိုက်ကူးထုတ်လို့ပြသခဲ့တယ်မြို့မှာပေါ်ကြတဲ့မြတ်ကြီးဇက်ကမှာအဓိကဇက်ဆောင်ဘူလာရန်ကျောင်းဆရာတင်ပါဝင်းနေရာမှာပါဝင်သေဆောင်ထားတယ်မြင့်မြတ်ဟာထိုခေတ်ထိုကာလကဇက်ကောင်ပုံစံအတိုင်းတိုးရွာမှာဆရာတယောက်ဖြစ်ပြီးပြင်းပြင်းသေဆောင်နိုင်ခဲ့ပြီးဇက်ရှိအနေနဲ့တက်ကြကိုလိုက်ကမျက်နာအမူအရာ ကိုဟန်လှူရှာမှုစကားပြောတဲ့အတင်းအပြော်တို့ကိုအဖို့လို့မရှိတရုတ်ဆောင်သွားနိုင်ခဲ့တာကိုတွေ့ခဲ့ရပါတယ်။ရင်းမြတ်ဟာဇလန်းပါတကွယ်ကောင်းဖို့ပဲစလေဆုံးဇက်ကမ်းပါပါဝင်တဲ့တရုတ်ဆောင်ပေါင်းများစွာနဲ့အပေးယူမျှတစွာနဲ့ဦးဆောင်သွားနိုင်တာကိုတွေ့ရပါတယ်။တော်ရတလေးဆိုင်တဲ့ကြီးကျောင်းဆရာဆိုတဲ့ ပညာသင်ကြားပေးသူတို့အဖြစ်ယုံမကရရွာအေးလူမှုရေးရွာမှာရှိသမျှပြဿနာအရေးခင်များကိုပါဖြေရှင်းဆောင်ရွက်ပေးရသူဆရာလေးတင်ပါဝင်းအဖြစ်ပြည်ပြန်စွာတရုတ်တူလှုပ်ဆောင်သွားနိုင်မှုတွေကြောင့်မြင့်မြတ်ကိုနှစ်ထောင်၁၉ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇက်ဆောင်စုအဖြစ်ကြီးမြတ်ရာခြင်းဖြစ်ပါလေခင်ဗျာ။အကောင်းဆုံးအမျိုးသားဇက်ဆောင်စုရှင်မြင့်မြတ်ရဲ့တရုတ်ဆောင်ချက်များစွာတွေက